Good morning meditation benefit. Kaundo mengala menekin daya tain jen si sema. Ponyi sima. Mori yuani babi. Mela kongan ni. John Chulai. Owe warena ka toare dwe. Shandong daye moha pongman daye yuani babi. Ero. Atan de se mu nene nevare. Todo lebe. တရားထိုင်နာကိုတော့ဖြစ်အောင်ထိုင်စေခြင်းပါတယ်တရားထိုင်နေဆိုတာကအကျေကြီးပြောလို့ရှင်တော့အကျေကြီးပေါ့နော်တရားစခန်းနေပါလေဝင်းမှာကောင်းတယ်အဲတရားစခန်းကိုစနစ်တကျပေါ့ခဏ၅ပါးဆိုတာပါရမယ်သတိပဋ္ဌာန်၄ပါးဆိုတာပါရမယ်တစ္ဆာ၄ပါးဆိုတာပါရမယ်ဒါသာတရားထိုင်နေတူတိုင်း ဒီဘသူဘယ်နိုင်ငံမှာနေနေဘယ်ဒေသမှာနေနေဘယ်တိုင်းပြည်မှာကဘယ်နေရာမှာနေနေနတ်ပဲဖြစ်ဖြစ်မြန်မာပဲဖြစ်ဖြစ်နော်အဲ့ဒီခဏ၅ပါးသတိပဋ္ဌာန်၄ပါးတစ္ဆာ၄ပါးဆိုတာတော့ဘာကိုပါရမှာပါတောက်တော့လည်းပဲအခုဘုန်းကြီးတို့မနေ့ခင်ညအိယာဝင်တရားထိုင်ခြင်းရယ်မနေ့ခင်စောစောအိယာနိုးထခြင်းတရားထိုင်ခြင်းရယ်ကတော့ညအိယာဝင်ခြင်းကအိစ္ဆေနန်းနေမှုကောင်းမွန်စေဖို့အတွက် ကြည့်ရပါတယ်တော့အိတ်စနန်းနေမှုဟာဒီအိတ်စနန်းနေမှုစာကောဆိုတာရှိပါတယ်အိတ်ထဲမှာအဝိတ်ဆိုတာရှိရယ်အဝိတ်ဆိုတာကမအိတ်ခင်နည်းနည်းလေးနိုးနေတဲ့အချိန်နောက်အာရီယမ်စလီပ်ဆိုတာရှိတယ်အာရီယမ်ဆိုရက်ပစ်တိုင်းမူဗ်မန့်လို့ခေါ်ပါတယ်နည်းနည်းလေးအိတ်ပျော်လို့ဖြစ်နေတဲ့အချိန်မှာအိတ်တော့လည်းမပျော်သေးဘူးပေါ့အဲမျက်ဖြူလေးလမ်းပြီးတော့မျက်စိလေးလဲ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 နဲ့ဖြစ်နေတယ်အ
သွားသေးဘူးအဲနိုးတော့လဲနိုးနေတော့နိုးတယ်လည်းမဟုတ်ဘူးပြည်လဲတော့အဲ့ဒါ awake လို့ခေါ်ပါတယ်ဒါနောက်အဲ့ဒီကပြီးတော့ REM sleep လို့ခေါ်တဲ့ rapid eye movement လို့ခေါ်ပါတယ်အဲအဲ့ချိန်မှာမျက်ဖြူလေးလန်းတယ်လို့ဖြစ်နေပြီးမျက်စိကပွင့်တယ်နော်အဲ့ဒီကနေပြီးတော့ဘယ်ရောက်သွားလဲလို့ဆိုတော့ core sleep ကိုရောက်ပါတယ်အဲ့ဒီ core sleep နဲ့နော်အလုံးကတော့ sleep cycle အစဉ်စဉ်ကတော့အရေးကြီးတယ်လို့သိပ္ပံသူရိတနာသမားများကဆိုပါတယ်ဒါလူရဲ့လှုပ်ရှားမှုနဲ့အာယုံကျော်အုံနောက်အာယုံကျော်ပညာရှင်တို့သိပ္ပံပညာရှင်တို့ပူးပေါင်းပြီးတော့သူရိတနာလှုပ်ထားတာဖြစ်ပါတယ်အဲ့ဒါမှာဒီ core sleep ကcore sleep ကအနှစ်သာရအိတ်တယ်လို့ခေါ်ပါတယ်အနှစ်သာရအနေနဲ့အိတ်ပြောနေပြီသို့တော်လည်းအိတ်မောတော့မကြသေးဘူးเนาะအနှစ်သာရအနေနဲ့တော့အိတ်ပြောသွားပြီအိတ်မောတော့မကြသေးဘူးအဲ့ဒီနောက်မှာတော့စတုတ္ထမြောက်အဆင့်က deep sleep လို့ရှိပါတယ်အဲ့ဒီ deep sleep ကတော့အိတ်ဆက်အိတ်နှစ်နှစ်ချိတ်ချိတ်အိတ်ပြောသွားတဲ့အချိန်ဖြစ်ပါတယ်เนาะနှစ်နှစ်ကာကအိတ်ပြောသွားတဲ့အချိန်ဖြစ်ပါတယ်အဲ့ဒီ deep sleep ကိုရောက်သွားပြီဆိုရင်အဲ့ဒီ deep sleep ကို deep sleep အဆင့်ကိုရောက်နေတဲ့သူကိုဘသူကချောင်းနဲ့ပိတ်ကန်းကန်းဘသူကဒုန်းနဲ့ရိုက်ရိုက်အဲသူကတိတ်နိုင်ခဲတယ်လို့ဆိုရတယ်နော်တိတ်နိုင်ခဲတယ်တိဖို့ခက်သွားတယ်မတိနိုင်တော့လောက်အောင်လည်းဖြစ်တယ်သူကတိတ်ပြီးတော့နည်းနည်းချိုင်ချိုင်နှစ်နှစ်ကာကာနဲ့အိပ်ပျော်သွားတယ်အဲ့ဒီအဆင့်မှာအဲ့ဒီအဆင့်၄ဆင့်လုံးသည်နော်လူငယ်တွေမှာမပြောတာပေမဲ့စေကျော်တဲ့လူငယ်တွေမှာမပြောတာပေမဲ့40ကျော်50ကျော်သမားတွေရောက်လာရင်တော့ပြဿနာတော်တော်တက်ပါတယ်တွေးရတယ်သူ့မှာအဲ့ရထပြီဆိုရင်လည်းပဲဘယ်ရဆက်ထားလဲတတိကတ်ထားတာထက်တွေးတဲ့စိတ်ကအရင်ထလာတယ်နော်အတွေးနဲ့အရင်ထလာတယ်အဲ့ဒီဒါဘုန်းကြီးဆိုရင်တရားစခန်းမှာသင်တယ်နေရတော့အဲ့ရနိုးတယ်နဲ့ကိုယ်စိတ်ဘဲကိုရောက်နေတယ်လေဘာကိုတွေးနေတယ်လေစိတ်ကလေးကိုသတိပြုရှုပါလို့ဆိုပြီးတော့ဘုန်းကြီးခဏခဏတည်းအဲ့ရနိုးတဲ့တပြင်းနဲ့ကိုယ်စိတ်ဘဲရောက်နေတယ်လေစိတ်ကိုသတိပြုရှုပါဘာကိုတွေးနေလိုက်တယ်လေသတိပြုရှုပါချက်ချင်းအဲ့စိတ်ကိုပြန်ခေါ်လာပါပြန်ခေါ်လာပြီးဝင်သက်ထွက်သက်ကိုကပ်ပါအဲ့ဒီဝင်သက်ထွက်သက်ကိုကပ်ပြီးတော့မှဝင်သက်သည့်ထွက်သက်သည့်နဲ့5မိနစ်လောက်ဝင်သက်ထွက်သက်အကုန်လုံးတပြုံလုံး5မိနစ်လောက်ဝင်သက်ထွက်သက်ကိုစက်နှစ်တကြာစိတ်ကိုမလွန့်စေဘဲနဲ့သိနေအောင်ဝင်သက်ကိုထွက်သက်ကိုကတ်ထားပါလို့ဘုန်းကြီးဒီလိုသင်ရပါတယ်တရားစခန်းမှာဆိုရင်တော့တရားစခန်းမှာတော့အနီးကပ်သင်နေတော့ပိုကောင်းတာပါလေကိုကတော့ distant သင်ရတယ်လို့ဖြစ်နေရပါနော်အဲသို့တော်လည်းပဲလေးလာနိုင်သူလေးလာစွမ်းအားကောင်းသူတကယ်ပဲဟလာဒီကိုယ့်ဘက်ကိုစက်မှချမ်းသာရေးအတွက်တရားထိုင်ခြင်းသူတို့ကတော့
အဆင်ပြေလိမ့်မယ်လို့ဘုန်းကြီးယုံကြည်ပါတယ်အဲ့တော့ဒီအဆင့်၄ဆင့်လုံးဒီ meditation နဲ့ချိတ်ဆက်နေပါလေနော်အဲ့ဒီ deep sleep အဆင့်ဟာအနည်းဆုံးတနာရီရှိရပါမယ်နော်တနာရီနဲ့နှစ်နာရီအတွင်းကိုရှိရပါမယ် deep sleep ကနော်ဒါဒီဘက်ခေမှာဆိုလို့ရှိရင်ဘုန်းကြီးခဏခဏပြောတယ်လူတိုင်းလူတိုင်းမှာဖုန်းတွေရှိနေပြီအဲ့ဒီဖုန်း smart device လို့ခေါ်ပါတယ်အဲ့ဒီ smart device နဲ့ကိုယ့်ဘက်က smart ဓမ္မလို့ခေါ်တဲ့သတိပဋ္ဌာန် mindfulness အဲ့ဒါ smart ဖြစ်ပါတယ်အဲ့ဒီ mindfulness က smart ဖြစ်တဲ့အတွက်ကြောင့်မို့လို့အဲ့ဒီ mindfulness ကသတိပဋ္ဌာန်ကအုံနောက်ကိုအပြောင်းလဲတွေဖြစ်စေပါတယ်ဝင်သက်ထွက်သက်ကိုသတိကတ်ထားခြင်းသည်ဝင်သက်ထွက်သက်ကိုသတိကတ်ထားခြင်းကိုกายานุปัตตนาตริปฏานလို့ခေါ်ပါတယ်ဝင်သက်ထွက်သက်ဒီဝါယောတက်ဖြစ်ပါတယ်အဲ့ဒါကရူပခန္ဓာဖြစ်ပါတယ်အဲ့တော့ရူပခန္ဓာကိုတတိကတ်တာဖြစ်တဲ့အတွက်กายานุปัตตนาตริปฏานနဲ့ပဲတတိကတ်ရှုမှတ်ရပါတယ်ဝေဒနာနุปัตตนาနဲ့မရပါဘူးစိတ်တနุปัตตนาနဲ့မရပါဘူးဝင်သက်ထွက်သက်ကိုတတိကတ်ရှုမှတ်တာဆိုရင်တော့กายานุปัตตนาตริปฏานနဲ့ပဲရှုမှတ်ရပါတယ်အဲ့ဒီဝင်သက်ထွက်သက်ကိုရှုမှတ်နေလို့ရှုတဲ့နီးကိုကာယ ानु ပသနာသတိပဋ္ဌာန်ရှုနီးလို့ခေါ်ပါတယ်နော်အဲ့လိုရှုလိုက်တဲ့အချိန်မှာစိတ်ကနဘေးကိုမသွားတော့ဘူးနော်ဘုန်းကြီးရဲ့မေတ္တာတွေကိုခံယူကြသမှဘုန်းကြီးရဲ့နှလုံးသားတွေကိုတေချာကြားအောင်နားထောင်သမှအဲ့ဒီလိုဝင်သက်ထွက်သက်ကိုစိတ်ကနေပြီဆိုရင်ဒီစိတ်ကနဘေးကိုမပြေးတော့နဘေးကိုပြေးခွင့်မရှိတော့အဲ့လိုပဲဒီစိတ်ကနဘေးကို directly ပြေးတော့တာပဲရောက်လို့ရောက်နေမှလည်းမသိဘူးလူရဲ့စိတ်ရုပ်လိုကြီးပဲထလှုပ်နေတာလှုပ်တာလှုပ်ရှားနေတာစိတ်တည်းကတောင်းရောက်မြောက်ရောက်ရောက်ရခတ်ပြီးတော့နေတယ်အဲ့ဒါလိုပဲလှုပ်လှုပ်နေလှုပ်နေနေပဲစိတ်ပူစရာအာယုန်နေနဲ့တွေ့ရင်ပူတယ်စိတ်ပျော်စရာအာယုန်နေနဲ့တွေ့ရင်ပျော်တယ်သို့တော်ဒီစိတ်သည်အမတန်ဆိုးတယ်ဒီစိတ်သည်အမတန်ဆိုးတယ်သူစိတ်ကိုစိတ်ဗုဒ္ဓဘာသာစိတ်ဖြစ်ဖြစ်ခရစ်ယာန်စိတ်ဖြစ်ဖြစ်မွတ်စလင်စိတ်ဖြစ်ဘသူစိတ်ဖြစ်ဖြစ်ဒီစိတ်သည်မကောင်းတဲ့အာယုန်နေစီကိုပဲတွေးလိရှိတယ်ကောင်းနာတွေကိုတွေးတယ်အမတန်နဲတယ်အဲ့ဒီကောင်းနာတွေကိုတွေးပြအောင်လို့ဆိုပြီးတော့မှဒီစိတ်ကို setting ချရတယ်ဘုန်းကြီးတို့ကဒီဝင်သက်ထွက်သက်မှာတတိကတ်သို့မဟုတ်လှုပ်ရှားမှုအမူအရာတိုင်းမှာတတိကတ်ရတယ်အဲ့ဒီလှုပ်ရှားမှုအမူအရာတိုင်းနေ့စဉ်လှုပ်နေတာပြန်နေ့စဉ်လှုပ်ရှားမှုဝင်တာတတိကတ်တာကိုပဲတရားထိုင်တယ်လို့ခေါ်နေတာပါတကယ်ကနော်လှုပ်ချင်ရင်တရားထိုင်ခြင်းရယ်အလွယ်လေးကိုယ်စိတ်ကိုဘယ်မှမပြေးအောင်အလေးအကျင့်လုပ်ပေးဖို့လိုတယ်ကိုယ်စိတ်ကိုကိုယ်နဲ့ပဲနေအောင်လုပ်ပေးကိုယ်နဲ့ပဲနေအောင်လုပ်ပေးဖို့ဆိုတာကတော့တတိကလုတ်ကိုဖွဲ့မှာစိတ်ရဲ့လှုပ်ရှားမှုခံစားမှုမှတ်သားမှုရုပ်ဘက်ကဖောက်ပြန်မှုတိုင်းကိုတောက်လျှောက်တတိမြဲအောင်ကတ်ထားပါတနာဤနနာဤတရက်နှစ်ရက်ကမသိတာပေမဲ့နှစ်တည်ကြာလာတဲ့အမြတ်သိတာလာပါတယ်ဒီခန္ဓာကြီးရဲ့ဖြစ်စဉ်တွေကိုတတိကတ်ခိုင်းတာဘလို့အချိန်ကုန်ခံပြီးနေမှာလဲဘလို့အချိန်ကုန်ခံပြီးတော့နေမှာလဲဖြစ်နေတယ်များတတိကတ်လိုက်ပေါ့တတိကတ်ထားလိုက်ပေါ့အဲ့လိုကတ်ထားတာကိုပဲတရားထိုင်လို့ခေါ်တာပဲမမျက်စိစုံမိတ်နေတာကိုတရားထိုင်တယ်လို့ခေါ်တာမဟုတ်ဘူးလမ်းလျှောက်ရဲမဲ့ကတ်ကတ်ထမင်းချဲရဲမဲ့ကတ်ကတ်ရေချိုးရဲမဲ့ကတ်ကတ်အန္တမသောဥစ္စာရပတ္တဝကံမိသမ္ဆန္ဒကာရီဟောတိတဲ့အောက်တစ်စုံအိနာတရင်တွဲလဲဝင်ရင်တန့်စင်ကန်းဝင်ရင်ပဲကတ်ကတ်အဲ့ဒါတရားထိုင်တယ်လို့ခေါ်ပါတယ်ဗုဒ္ဓရဲ့နှလုံးသားကြီးကိုလည်းခံစားမိအောင်လုတ်ကြည့်ပါနော်ခံစားမိအောင်လုတ်ကြည့်ပါဘုန်းကြီးကတော့ပြည်တော်စုမြန်မာနိုင်ငံသူနိုင်ငံသားတွေစိတ်ဖြည့်စင်မှုတွေအားလုံးကကင်းစင်ပြီးတော့စိတ်အေးချမ်းသာမှုတွေဖြစ်စေဖို့ဘုန်းကြီးတက်နိုင်တဲ့ဘက်ကနေကူညီပေးနေတာဖြစ်ပါတယ်ဆွန့်ရှောက်ပေးနေတာဖြစ်ပါတယ်ဘုန်းကြီးရဲ့ကူညီမှုဆွန့်ရှောက်မှုမေတ္တာတရားကိုခံယူပြီးတော့ဘုန်းကြီးကိုဟလာသုတ်ပတိပန်တော်အဆက်ရှိတဲ့တန်ခါဂုံတော်ကိုးပန်းနဲ့ကိုးပါးထဲမှာအပါဝင်ဖြစ်တဲ့တန်ခါတစ်ပါးအနေနဲ့မမှန်ကန်ကန်ရှုမြင်တတ်ရင်မြတ်တတ်တက်ကိုခံယူပြီးတော့မနဲ့မိုးလင်းတာနဲ့ဘုန်းကြီးနဲ့တူတူလိုက်ပြီးတော့7မိနစ်ကစာရွေးနိုင်ဝက်ထီအောင်တရားထိုင်နိုင်မယ်ဆိုလို့ရှိရင်တော့အဲ့ဒါကောင်းကျိုးချမ်းသာတွေကြီးဖြစ်မှာပါခုန Deep Sleep စမှာ Deep Sleep ဆိုနှစ်နှစ်ချက်ချက်အိတ်သွားတာနှစ်နှစ်ကကအဲ့ဒါချုပ်ပြောကြတယ်မလားကျုပ်တော်ဗျာကျွန်တော်တော့ဗျာကျမတော့ဗျာမင်းညာနှစ်နှစ်ကကကိုနှစ်နှစ်ချက်ချက်ကိုအိတ်ရတယ်လို့မရှိပါဘူးဗျာဆိုတော့အဲ့ဒါစိတ်တွေးနေတယ်တောင်တွေးမြောက်တွေးတွေးနေတယ်နော်တောင်တွေးမြောက်တွေရောက်ချက်ခတ်ပြီးတော့တွေးချင်ရင်တွေးနေတယ်အဲ့လိုမရဘူးအဲ့ဒါကြောင့်40ကျော်50သမားတွေမှာ50ရဲ့အထက်တွေပေါ့တောက်လျှောက်ပြဿနာရှိပါတယ်အတွေးတွေများပါတယ်သာသမီတွေတွေးရတယ်မြေးမြေတွေတွေးရတယ်စီးပွားရေးလူမှုရေးဘာတွေအကုန်လုံးတွေးရတယ်လူငယ်ဘဝမှာတော့အဲ့လိုတွေးစရာမလိုတော့သူတို့ကစားချင်တိုင်းစားလို့ရတယ်အိတ်ချင်တိုင်းလည်းအိတ်လို့ရတယ်နော်အဲ့40 50အထက်တွေရောက်လာကုန်ပြီဆိုရင်တော့ဒီတရားထိုင်တာကပါကိုပါမရပါဘီလို့ဘုန်းကြီး
ြောချင်ပါတယ်เนาะဒီလိုတရားထိုင်လိုက်တဲ့အတွက်ကြောင့်အခုဘုန်းကြီး hurry variability မြင့်တက်လာတဲ့ချက်ချင်းဖြစ်ပါတယ်အဲ့ဒီမှာ train နေရော hurry variability ရနေပုံကြပုံတက်ပုံနေရောเนาะဘုန်းကြီးအဲ့ဒီမှာပြထားပါတယ်အဲ့ဒီကိုကင်ထားတဲ့ဈေးကြီးပေးပြီးတော့ဝယ်ထားတဲ့ဘာပဲဖြစ်ဖြစ်ပတ်စံပေးဝယ်ထားတာဒီဖုန်းကိုသုံးတက်ရင်အဲ့ဒီဖုန်းဒီပါဇက်ကစကားပြောဖို့ကြီးမဟုတ်ဘူးเนาะ Facebook ကိုထိုင်ပွတ်နေဖို့ကြီးမဟုတ်ဘူးဘိုးဟာဒီဟာကိုကြည့်ကျင်တဲ့ message တွေကြီးကြည့်ဖို့မဟုတ်ဘူးသုံးတက်လို့ရှိရင်ဒီဖုန်းလေးတစ်လုံးကကိုယ့်ကိုကျမ်းမာရေးတွေအထိဆောင်းလျှောက်ပေးနိုင်ပါတယ်အဲ့ဒီကျမ်းမာရေးဆောင်းလျှောက်ပေးနိုင်ဖို့ရအတွက်ကတော့အခုပြောတဲ့ဒီ sleep cycle လို့ခေါ်တဲ့အဲ့ဒီအိပ်စက်နှံ့နေမှုကောင်းမွန်ဖို့ကိုပင်တရားထိုင်ခြင်းဝင်သက်ထွက်သက်ကိုတတိကရှုမှတ်ခြင်းတည်းဟူသောဝင်သက်ထွက်သက်တည်းဟူသောရူပခန္ဓာကိုရှုမှတ်နေတဲ့ကာယ ानु ပသနာတတိပဋ္ဌာန်နဲ့ရှုမှတ်ခြင်းတရားထိုင်ခြင်းနဲ့ချိတ်ဆက်နေပါတယ်လို့ဘုန်းကြီးပြောပြစေအဲ့ဒါလို့ရှုမှတ်လိုက်တဲ့အခါမှာခုဘုန်းကြီးပြထားတဲ့အတိုင်းပဲဒါဘုန်းကြီးနေတိုင်းကြီးဒီလိုကြီးလှုပ်ပြဖို့အခက်အခဲရှိလို့အချိန်မရလို့เนาะနေတိုင်းကြီးလှုပ်ပြနေလို့လည်းမလိုအပ်လို့အဖိုးကြီးအခု deep sleep ကိုကြည့်လိုက်လို့ရှိရင်အဲ့မှာတနာကြီးကြောနေတာတွေ့ပါလိမ့်မယ်နော် deep sleep ဟာ deep sleep ဆင်ဟာတနာကြီးကနေနှစ်နာရီအတွင်းဖြစ်ရပါမယ်အဲ့လိုမှသာအဲ့ဒီ deep sleep ဆင်မှာ tissue တွေပျက်စီးနေတဲ့ tissue တွေ omen ဟောင်းထွန်းနေတဲ့ cell တွေနော်အဲ့ဒါတွေကိုပြုတ်ပြင်ပေးပါတယ်လို့သိပ္ပံသုတေသနာကတွေးထားပါတယ်ဒါကြောင့်မလို့ deep sleep မှာကောင်းဖို့နှစ်နှစ်ချိုက်ချိုက်အိပ်စက်နှမ်းနေမှုရဖို့လိုပါတယ်အဲ့ဒီနေ့နေ့ကြာကြာအိပ်ပျော်နိုင်ဖို့အတွက်ညပိုင်းမှာ bedtime meditation လို့ခေါ်တဲ့အိပ်ရမွန်ငန်တရားထိုင်ရသလိုမနေ့အိပ်ရထတာနဲ့တပြိုင်နက်လည်းပဲစိတ်ပြည့်စုံမှုတွေမဖြစ်စေရအောင်တခါတည်းကိုယ်စိတ်ဗနာရောက်နေလေပထမသတိဓာတ်သတိထားပြီးတော့ဖြစ်သွားပြက်သွားပြီးသတိထားတဲ့တစ်စိတ်ကဖြစ်ပြက်မရှိတော့ဘူးပြက်သွားပြီးအနေအဆာပဲပြီးရင်ပြန်ခေါ်လာပြီးတော့ဝင်သက်ထသက်မှာဆွဲကတ်ထားပြီးတော့နေခြင်းအဖြစ်သိပ္ပံနေကြအကျိုးကျေးဇူးတွေကိုလက်တွေ့လှုပ်၍ရာယူရင်းဖြင့်ဖရာတရားသံဃာယရဏသုံးပါးတို့ရဲ့ဆုံးရှုံးမှုကိုခံယူပါကိုချင်းညိုလေးစားတဲ့ဗုဒ္ဓဓမ္မကိုမိမိမှတက်ဆင့်မိမိရဲ့တငယ်ချင်းအပေါင်းအသင်းများပန်းတောက်လျှောက်သူတို့ကိုလည်းခန္ဓာနဲ့ခန္ဓာထဲမှာဓမ္မတွေကိုရောက်ရှိစေ၍ဆွေးနွေးတိုင်ပင်ကသာသနာကိုလည်းဆုံးရှုံးပြီးသားဖြစ်ပါကြောင်းပြောပါရစေမနေ့မိုးလင်းကျက်တဲ့မင်္ဂလာပေါင်းနဲ့ပြည့်စုံကြပြီလျင်ဖရာတရားအရိယသံဃာတိဟူသောယရဏသုံးပါးတဲ့ဆုံးရှုံးမှုကိုစောစောစီစီခံယူရရှိကရှင်လန်းတက်ကြွကြည်လင်သောစိတ်ဖြင့်လုပ်ငန်းခွင်သို့ဝင်၍အဆက်ဆက်ရရအစဉ်ပြေအောင်မြင်ကြပါစေ